ကျောင်းဆောင်စီမှာကျုပ်တပည့်ခံမှာစိတ်မေထွန်းမျိုးပြာကြီးပေါ့စိတ်မေထွန်းပြင်းမေတော့ခွာအဲ့ဒါတော့ဘောငယ်ဘယ်လိုပြောမလဲဆိုအောင်တီတီရုပ်ရှင်ထုတ်လို့ရင်းနဲ့သူတစ်ဖြစ်တော့ဘောငယ်ကိုယုံကြည်သွားနဲ့ဒီကရက်တာကိုခိုင်းနဲ့ကရက်တာဘာလဲဒီပေါ့နော်ဘယ်လိုမျိုးကျေးဇူးတင်တယ်ဒါပေမဲ့ဒီခုရှိတာကဘာလဲဆိုဘောငယ်ကအမေနဲ့ပတ်သက်ပြီးတော့ခံစားချက်ပြင်းတယ်အမေဆိုတာကလည်းဘောကိန်းနဲ့အမေဘောကိန်းရဲ့အမေကဒုဒုပေါင်းပဲရှင်နေဘွားထမ်းမှာယုံပြီးတော့အမေကကောက်ဆိုင်ဘောကိန်းကအာဒီပြိုးနှုတ်ပြီးတော့အမေနဲ့ပဲပူးတွဲပြီးတော့ဘောကိန်းငယ်ငယ်ကတည်းကအရန်ကိုစီရင်ချွတ်တဲ့တဲ့အတွက်အမေကလက်ပြုတ်ကိုကောင်းမွန်တင်ဘောကိန်းစိုင်းတန်းနဲ့ရောင်းတယ်။ အဲ့တော့အမေဆိုတာပုံမှန်ဘောကိန်းအရန်ကိုခံစားချက်ပြင်းထန်တယ်အဲ့တော့ဒီကားကိုရိုက်တော့မယ်ဆိုတဲ့အချိန်မှာငယ်လေးကခေါ်ပြီးတော့အကိုးဒီလိုဒီကြောင်းရှိတယ်အကိုအပြင်ကရိုက်တာနဲ့ကတော့စန့်ကျင်ပဲဘာကြောင့်လဲဆိုတော့အမေဆိုတဲ့ဒီဘယ်လိုပြောမလဲဆိုတော့အမတန်ကျေးဇူးကြီးမားတဲ့မိခင်တယောက်ပုံမှာအကိုပြစ်စလက်ခတ်စွန်ကားရတော့မယ်နောက်ဆုံးပွင့်လင်းပြောလို့ရှိရင်အမေကိုအချုပ်ထဲထည့်ပြ
တေလူမျိုးပါတက်ပြီးတော့မှအမေစားတဲ့ပကံကိုလက်နဲ့တော့မဖေးဘူးလေကျွန်တော်လက်နဲ့မဖေးချင်ဘူးကိုကြီးကြီးရောခြေတော့နဲ့ကန်ပြီးတော့အဲ့ပကံတော့အရန်စိတ်ဒုက္ခရောက်ပါတယ်ကိုကတရုပ်ဆောင်ဖြစ်တဲ့အတွက်မလို့ချင်လို့လည်းမရဇလန်းအရာဒီလိုလုပ်ပြီးမှကိုလူမရလေဟုတ်ကဲ့နှစ်သိမ့်ပါလေအဲ့ဒီအခန်းလေးကိုဟုတ်ကဲ့တော့ဒီလိုအချိန်ကနေစပြီးတော့ရိုက်တာညစက်တနာရီစက်နေနာရီလောက်ဒီမှာတန်းအေးတဲ့အချိန်မှာဟုတ်ကဲ့လို့ရိုက်ရအောင်အမေကိုကျွေးတဲ့ထမင်းပကံကိုခြေတော့နဲ့ကန်ထုတ်ရတယ်အနေသားဖြစ်တယ်ကတော့ဒီလိုစဉ်းစားကြည့်တော့ကိုမိခင်တယောက်ပေါ်မှာဘလောက်ထိရက်ဆက်ရကြတယ်ဒါပေမဲ့အန်ဂယ်လီယာပြောတဲ့အကိုတဲ့အကိုဒီဟာလေးကိုလုတ်ပြလိုက်လို့ဒါလူငယ်တွေကဩမိခင်ကိုအမေကိုပြစ်မှားစော်ကားလို့ဒီလိုမျိုးအပြစ်ဒဏ်ကိုခံရတယ်ဆိုတာမျိုးကိုကလေးတွေ10ယောက်လာကြည့်လို့ကလေး3ယောက်လောက်4ယောက်လောက်ပဲအတိညာဉ်တစ်ခုရရင်ကျွန်တော်တို့ကြိုးစားရကြိုးနှက်ပါလိမ့်မယ်အဲ့တော့ဘုရားငယ်အဲ့ဒီအခန်းကိုရိုက်ဖို့အတွက်ဘုရားငယ်လေးကိုခွင့်တောင်းပြီးတော့ဘုရားငယ်မရှိတော့တဲ့ကွယ်တော်သွားပြီဖြစ်တဲ့ဘုရားငယ်အမေကိုလည်းကြည်စုပြီးတော့ဘုရားငယ်တောင်းပန်တယ်ပြီးတော့ဘုရားငယ်ရဲ့ဇာကာလည်းမှာအမေဖြစ်ပြုတ်ဆောင်မဲ့အမေတော်ဆန်းဆန်းဝင်းရောလည်းမေလို့ကျွန်တော်ပြောအမေတော်ဆန်းဆန်းဝင်းရလည်းအားပေးတယ်တားတယ်မင်းပြမှာဘလို့နေလဲဆိုတာမေလို့သိတယ်ဒါပေမဲ့မင်းဇလန်းအရလုတ်ကိုလုတ်ပါမင်းကတရုတ်ဆောင်ဖြစ်တဲ့အမေခွင့်ပြုသူကဘုရားငယ်မေတော်ဆန်းဆန်းဝင်းရောအဲ့ဒီဂျိုင်ကုန်းမှာထိုင်ကြတော့ပြီးတော့ဘုရားငယ်ဒီခန်းကိုတတ်နိုင်ဆုံးပေါ့ဘုရားငယ်တတ်နိုင်တယ်လို့မြင်ပြနေတယ်အမေကိုချစ်တဲ့အပြင်ကအောင်ခိုင်ကအမေကိုတုံးကစက်ကျင်လက်ကြီးအရန်ကိုမုံနဲ့တရုတ်ဆောင်တရုတ်ဖြစ်ဇက်ကောင်တကောင်ဖြစ်ဝင်တရုတ်ဆောင်နေရတယ်ဒီလက်ပြီးတော့အမေလေးကဝင်နေလို့နှင်းတိတ်နေချင်တယ်အမေလေးရဲ့ပုံမှန်ကတော့ဆက်ကြီးတယ်ငိုခဲ့ရတယ်ဒါလည်းပါလဲဆိုတော့တော့ဝင်တရုတ်ဆောင်ကြီးဘယ်လိုချင်လဲဟုတ်ပါဘာကြောင့်လဲဆိုတော့တရုတ်ဆောင်ဖြစ်တယ်ကိုပြီးတဲ့ character ပုံဇက်ကောင်ဇိုက်ပုံမှာဇလန်းပုံတစ္ဆာရှိတယ်လို့တတ်နိုင်ဆုံးကြိုးစားပြီးတော့ပြုဆောင်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ငွေတို့ညပေါင်း40ကျော်လူချမ်းလုတ်ခဲ့တယ်။ဒါပေမဲ့ဒီလိုမျိုးပက်ပက်ဆက်ဆက်အမေးဆိုတဲ့ယေရှုရှင်တယောက်ပုံမှာစော်ကားမော်ကားပြင်မာရတဲ့ character မျိုးကိုတော့လုတ်ခဲ့တယ်ဒါပေမဲ့အကလေးကဟောမယ်အခုဒီကနေ့ပြောတယ်ဒီ character ကိုကြည့်ပြီးတော့ကလေး10ယောက်လောက်လာကြည့်လို့35ယောက်လောက်ကအတိတ်တရားလေးရသွားတယ်ဆိုရင်ကျွန်တော်တို့ကိုယ်တို့လောကဂျူနတ်ပါလေဆိုစိတ်တစ်ခုနဲ့ဟောမယ်တရုပ်ဆောင်ခဲ့တရုပ်ဆောင်ရတဲ့တက်တန်းတက်ချောင်းမျိုးကစိတ်ဒုက္ခအရောက်ဆုံးနဲ့အခက်ခဲဆုံး character တစ်ခုပါမှန်ပါတယ်မိဘမြတ်တော်ကိုပေါ်ကျူးတဲ့ဇာတ်ကားလေးဖြစ်တယ်လို့
ကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်အထူးသဖြင့်တော့မိဘဆိုတာဘုရားနဲ့တကိုင်းနေထားတယ်။ဟောမိဘကိုစော်ကိုင်းရင်ဘုံမင်းတို့ဘာသာတရားနဲ့ကြည့်ရင်လည်းမိဘကိုစော်ကိုင်းဘုရားကိုစော်ကိုင်းတယ်အတူတူပဲဟောဆရာသမားကိုစော်ကိုင်းဘုရားကိုစော်ကိုင်းတယ်အတူတူပဲတန်ခါကိုစော်ကိုင်းဘုရားကိုစော်ကိုင်းတယ်အဲ့ဒီလိုဗဒံတော်နန္ဒာ၅ပါးတဲ့တပါးပါးကိုပြင်မာကျူးလွန်ခဲ့ရင်ဘာရမယ်လမ်းဒီအပယ်ငရဲဆိုတာကွက်ကွက်ကွင်းတယ်ဒါအငလေးရပြင်ပြပါလိမ့်မယ်အဲ့ဒီဓမ္မနဲ့အဲ့ဒီလိုမွေးဖွားခက်လို့ရှင်အမေချီစေးရတိုက်ရတယ်တဲ့ဟဲ့ဘဒူရောငါမျက်စိတွေကဘာကိုမှကောင်းကောင်းမမြင်ရတော့ဘူးမြင့်မိန်မမွေးဘာလေးမွေးမယ်ခင်ဗလဲ